แกทีนี้တော့ဖုန်းနဲ့ဓာတ်ပုံပြင်တာဝါသနာပါတဲ့သူတွေအတွက် TN Orange Color လို့ခေါ်တဲ့အခုလိုမျိုးပုံလေးတွေထွက်အောင်ဘယ်လိုပြင်ရမလဲဆိုတာကိုပြောပြပေးမယ်အဲ့တော့ဓာတ်ပုံပြင်တယ်ဆိုတာကလည်းစပြီးတော့မှရိုက်ကလေးကောကစနစ်ချာချာနဲ့လောက်အောင်ရိုက်ထားဖို့လည်းလိုတယ်။ဒါမှပြင်လိုက်တဲ့အခါမှာပို့ပြီးတော့မှကြည့်လို့ကောင်းတဲ့ပုံလေးတွေထွက်လာမှာ။အဲ့တော့ဓာတ်ပုံရိုက်တဲ့အခါမှာဒီအခြေခံတဘောတရားတစ်ခုဖြစ်တဲ့ rule of the composition အကြောင်းကိုအနည်းငယ်ပြောရမယ်ဆိုလို့ရှိရင်ဓာတ်ပုံမရိုက်ခင်မှာကင်မရာ setting တွေကိုဝင်အခုဒီ grain line တွေကိုဖွင့်လိုက်ကင်မရာမှာ grain line တွေပေါ်လာပြီဆိုလို့ရှိရင်အဲ့ grain line လေးတွေရဲ့စုံမှတ်တွေနေရာမှာကိုရိုက်ချင်တဲ့ object ကိုထားပြီးရိုက်တာကို rule of the composition နဲ့ရိုက်တယ်လို့ခေါ်တယ်။အဲ့တော့ဒီဆက်ပို့ပြီးတော့မှသိချင်တယ်ဆိုလို့ရှိရင်လည်း description မှာ link လေးပေးထားပါတယ်။အဲ့မှာတို့ကြည့်လို့ရပါတယ်။အဲ့တော့ဒီ video မှာတော့ကျွန်တော်အနေနဲ့ကဓာတ်ပုံပြင်တာကိုပဲအဓိကထားပြီးတော့မှပြောပြပေးသွားမယ်။ Okay, tan orange color ပုံကောင်းကောင်းလေးတွေရဖို့အတွက်ကစပြီးတော့မှရိုက်ကလေးကိုကပါတဲ့နဲ့ color တွေရှိတယ်။အဲ့ဒါတွေကတော့ကျွန်တော်တို့ပြာနေတဲ့ကောင်းရင်စိမ့်နေတဲ့တစ်ပင်တွေနဲ့အဝိုင်အောင်လေးတွေပိုင်ပို့ပြီးတော့မှကောင်းတယ်ပေါ့နော်အဲ့တော့ဒီချက်တွေနဲ့ကိုရဲထားတဲ့ပုံကပြည့်စုံပြီဆိုလို့ရှိရင်တော့ကျွန်တော်တို့စပြီးတော့မှပြင်လို့ရပါတယ်အရင်ဆုံးဖုန်းထဲမှာဒီ Lightroom application တွေတော့ရှိထားဖို့လို့လိုအပ်တယ်အကြိမ်မရှိဘူးဆိုလို့ရှိရင်လည်း description မှာ download link လေးပေးထားတယ်အဲ့ဒီကနေစိတ်ချလက်ချလိုက်တောင်းလို့ရတယ်အဲ့တော့ပထမဆုံးတစ်ခါဝင်တဲ့ချိန်မှာအခုလိုမျိုး sign in တောင်းနေမှာအဲ့ကြရင် Apple ID ပဲဖြစ်ဖြစ် Google account ပဲဖြစ်ဖြစ် Facebook account ပဲဖြစ်ဖြစ်စိုက်တာနေဝင်လို့ရတယ်ကျွန်တော်ကတော့ Google နဲ့ပဲဝင်โอเคปုံนี้ကိုစပြီးပြင်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကကိုပြင်နေတဲ့ပုံလေးကိုထည့်မယ်ဆိုရင်ဒါလေးကိုနှိပ်လိုက်မယ် allow ပြင်မယ်ဒီမှာ time ကို device folder ဆိုတာလေးကျွန်တော်ချိန်ပြလိုက်မယ်နော်ဒါမှကို phone ထဲမှာရှိတဲ့ပုံလေးပုံလုံးပေါ်လာမှာပေါ့နော် folder လိုက်ပြီးအဲ့ဒါကိုကျွန်တော်ကကိုကြိုက်တဲ့ပုံလေးပြင်မယ့်ပုံလေးတွေယူလိုက်မယ်ဒီနေ့ပုံတော့ပြင်ပြပေးမယ်ဒါပြီးထည့်တဲ့ပုံလေးကဒီ off folder ထဲမှာလာပြီးတော့မှပေါ်လိမ့်မယ်ဒါဒီပုံလေးကျွန်တော်စလိုက်တာပေါ့တော့အရင်ဆုံးနေတဲ့ကျွန်တော်ဒီ light ကိုအတင် shot ကစားမှာပေါ့နော်အဲ့တော့ဒါလေးကိုနေလိုက်နေဒီမှာတစ်ခုရှိတာကလေကိုရိုက်ထားတဲ့ပုံရဲ့အလင်းအမောင်ပေါ်မှာမူတည်ပြီးတော့မှ exposure ကိုတော့ကစားဖို့လိုလိုအပ်မှာပေါ့နော်ဆိုတော့ဘာလို့အရင်ဒီ exposure များပါလို့ဆိုလို့ရှိရင်ခုလိုမျိုးဖြစ်သွားပြီးတော့မှနည်းတယ်ဆိုလို့ရှိရင်လည်းခုလိုဖြစ်သွားဒီဟာကိုကစားတဲ့အချိန်မှာတော့ကိုကြည့်ကောင်းသလိုတော့ကစားပေါ့နော်ဆိုတော့ကျွန်တော်အနေနဲ့တော့ဒီပုံမှာတော့ဘယ်လောက်ရှိရှိ exposure ကစားဖို့မလိုတော့ကျွန်တော်ကစားတော့အဓိကအနေနဲ့ကျွန်တော်ကတော့ highlight နဲ့ shadow ကိုပဲချက်အတင် shot လုပ်သွားမှာเนาะ highlight ဆိုတာကပုံမှာပါတဲ့အလင်းကိုအတင် shot လုပ်တာ shadow ဆိုတာကကျတော့ပုံမှာပါတဲ့အမှောင်ကိုအတင် shot လုပ်တာအဲ့တော့ကျွန်တော်နေ highlight ကဒီမှာကကျွန်တော်နေ shot ဆက်တော့ထားမယ် shadow ကိုတော့နည်းနည်းလေးဖွင့်နေတာဖြစ်တဲ့အကြောင်းမို့လို့နည်းနည်းလေးတင်လိုက်မယ်เนาะ20လောက်ဟင်းတော့ဆရာ okay.ဆက်ပြီးတော့မှကျွန်တော်တို့ကာလာညှိနေပေါ့နော်ဒီပြီးမစ်ကိုနေလိုက်မယ်အဲ့တော့ကျွန်တော်တို့ခုပြင်နေတဲ့ TN Orange Color လိုချင်တယ်ဆိုလို့ရှိရင်ဒီမှာကစားမယ့် Color က3ခုပဲရှိတယ်အဲ့ဒါဘာဆိုတော့အဝါရယ်အစိမ်းရယ်ဒီအပြာလေးဒီ3ခုပဲကျွန်တော်ကစားရမယ်ပေါ့နော်အဲ့ဒီမှာ Hue ဆိုတာကတော့ဘာလဲဆိုတော့ Color Change တာပေါ့ဥပမာပြောရရင်ကျွန်တော်ဒီအပင်လေးကိုကြည့်လိုက်ပေါ့နော်ဆိုတော့အစ်တရလေးကိုကြည့်လိုက်ဆိုလို့ရှိရင်ကျွန်တော်ဒီဘယ်ဘက်ကိုရွှေလိုက်ကြပါဘယ်တော့လေမွန်ဘက်ကိုလာပြီးတော့မှကျွန်တော်ညာဘက်ကိုရွှေရဲဆိုကျွန်တော်ကအစိမ်းအောင်ဘက်ကိုတောင်းโอเคအဲ့ဒါက hue အောက်က saturation ဆိုတာတော့ခေါင်းကချိန်တဲ့ color ကိုအတင်အလျှော့လုပ်ပေးတာ luminance ဆိုတာကတော့ color ရဲ့အလင်းအမှောင်ကိုအတင်အလျှော့လုပ်ပေးတာအဲ့တော့အရင်ဆုံးကျွန်တော်တို့ hue ကနေစပြီးတော့မှချိန်အောင်ကျွန်တော်ကဒီဘက်ကို orange ပုံလေးလိုချင်တဲ့အတွက်ကြောင့်မို့လို့ color လေးလိုချင်လို့ကျွန်တော်ဒီဘက်ကိုရွှေမယ်လျှော့လိုက်မယ်ပေါ့နော် hue ကိုပြီးရင် saturation လေးနည်းနည်းလေးကျွန်တော်တင်လိုက်အဲ့တော့ luminance ကိုအလင်းကိုတော့နည်းနည်း short ရပြီဆက်ပြီးတော့မှကျွန်တော်တို့အစိမ်းကိုညင်အောင်အဲ့တော့ hue ကိုဒီမှာကကျွန်တော်နည်းနည်းထပ် short မယ် okay ရပြီ saturation ကိုနည်းနည်းပြန်လိုက်ညင်အောင်ပဲโอเคဒါတော့ပဲဟာပြီအဲ့တော့ luminance ကိုလည်း short လေးလုပ်ကြည့်မယ်။ short တာပို့စီးစီး။အဲ့တော့ short လိုက်မယ်။ရပြီ။ဆက်ပြီးတော့မှကျွန်တော်တို့အပြာအောင်ညှိမယ်။အဲ့တော့ hue ကို short မယ်။ဒါကလည်း over ဖြစ်သွားပြီဆိုကျွန်တော်တို့40လောက်ပဲထားလိုက်။ဆက်ပြီးတော့ကျွန်တော်တို့ saturation ကိုတော့နည်းနည်းတင်ပေးမယ်။အဲ့တော့ luminance ကိုလည်းနည်းနည်းလေးထပ် short အရင်ရှော့လိုက်တဲ့လူကြီးဖြစ်သွားမှာเนาะအဲ့တော့အစင်ပြေတော့ကိုညှိပြီးတော့မှချိန်ပြီးတော့မှကိုမျက်လုံးနဲ့အစင်ပြေတော့ကိုအဲ့ဒီတော့ဆက်ရတယ်။ Okay ဆက်ပြီးတော့ပုံကိုကျွန်တော်တို့ပို့ပြီးတော့မှကြွလာအောင် effect ထဲက clarity ကိုနည်းနည်းလေးတင်ပေးမယ်เนา
ါပြီပြီးရင်ကျွန်တော်တို့ဒီ day တွေက sharpening နဲ့ထပ်ပြီးတော့မှပြန်လာမယ်ဗျာပို့ချွားတော့အမေကျွန်တော်တို့မပြင်ရသေးတဲ့ပုံနဲ့ပြင်ပြီးသားပုံတစ်ချက်လောက်ရှင်းပြီးတော့မှကြည့်အောင်အဲ့တော့ကြည့်ဖို့တော့ဆိုရင်ပုံလေးကိုဖိထားလိုက်ရင် before ပုံပြလိုက်မယ်နော်ဒါကကျွန်တော်မပြင်ရသေးတဲ့ပုံဒါကပြင်ပြီးသားပုံဒါကမပြင်ရသေးတဲ့ပုံဒါကပြင်ပြီးသားလို့လဲဆိုတော့ပြင်ပြီးသားပုံတွေကကြိုက်ပြီးလှပြီးဆိုလို့ရှိရင်ကျွန်တော်တို့မလုပ်မလဲဆိုလို့ရှိရင်နော် export ထုတ်လိုက်မယ်ပေါ့နော်ဟာ export as မှာ JPEG နဲ့ပြီးလို့ရှိရင် quality file အကောင်လုံးရေးပြီးဆိုလို့ရှိရင် saveရသွားပြီပေါ့နော်โอเคဆက်ပြီးတော့မှကျွန်တော်နောက်တစ်ပုံပြင်ပြပေးမယ်เนาะအဲခုနအတိုင်းလေးပဲကျွန်တော်ပြင်သွားမယ ကဲခုနောက်ဆိုရင်ကိုရိုက်ထားတဲ့ပုံလေးတွေကို TN Orange Color ရအောင်ဘယ်လိုပြင်ရမလဲဆိုတာကိုအားလုံးသိလောက်ဖို့လိုထင်ပါတယ်။ပြင်နေတဲ့အခက်အခဲရှိတယ်ဆိုလို့ရှိရင်လည်းလာမေးလို့ရပါတယ်။နောက်ပြီးတော့ Mobile Photography နဲ့ပတ်သက်ပြီးစိတ်ဝင်စားလို့သိချင်တဲ့အချက်တွေရှိတယ်ဆိုလို့ရှိရင်လည်း comment လေးပေးခဲ့ပါ။ကျွန်တော်တို့အလင်းတင်ပြင်တယ်လို့ဗီဒီယိုလေးညိုက်ပြီးတော့မှပြပြပေးသွားပါမယ်။ Okay ပါဒီဗီဒီယိုတော့ဒါတော့ပါပဲ။နောက်ဗီဒီယိုမှာပြန်ပြီးတော့မှတွေ့ကြတာပါ။